ူလိုင်ကိုမင်္ဂလာပါခင်ဗျာ ကျေးဇူးပါခင်ဗျာဆိုင်တော်ဆိုင်ဆိုင်တော်ရှာကျေးဇူးပါခင်ဗျာโอเคโอเคပါကျေးဇူးပါခေါ်ရင်လာပါဗောသေးပါဦးခင်ဗျာပြန်လာခဲ့ပါမယ်။ဟောတိတော့ပါမယ်အားပေးနေရတော့ကျေးဇူးပါခင်ဗျာ။ဟဲ့ဟဲ့တနေ့နေ့တစ်ချိန်ချိန်မှာမင်းနဲ့တွေ့ချင်တယ်။တော့စကားတက်ကုန်ပြီကျွန်တော်စကားတက်ကုန်ပြီ။ဟာလေမန်းနာလည်းမမြင်ချင်ဆောင်နေမြင်ပါတယ်ခင်ဗျာမြင်ပါတယ်မြင်ပါတယ်။ကျေးဇူးကျူဆန်းမင်္ဂလာပါချင်းချင်းမဆူပြပါနော်။ဟိုဆွမ်းနာဆူပြီးွားပြီခင်ဗျာ။နောက်ကြပါနည်းနည်းနောက်ကြပါ။ဆူပြလိုက်တယ်ဆွမ်းနာ။တင်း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 ထိတာခိုင်း။အဲအလုတ်ကနေခိုးကြည့်နေရတဲ့။ကျေးဇူးပါ။အလုတ်တွေလည်းပြတ်နေအောင်မယ်နော်။ Okay ပါ။ကျေးဇူးပါခင်ဗျာ။ကဘုံမပါတော့ဂီတတီးရခတ်နေနေနေကျေးဇူးမောင်မင်္ဂလာပါခင်ဗျာ။မေ live အစားတွေကသူပထမဆုံးတက်လာတာရွှေရမောင်ပဲ live တက်နေချင်းတွေကပထမဆုံးတက်လာတယ်။စောင့်နေတာစောင့်နေရ။ညနေကြရင်လည်းညနေကြရင်လည်းအားပေးကြပါအောင်လို့နော်။ညနေကြရင်လည်းအားပေးကြအောင်နော်။ညနေကြလို့ရှိရင်ဟိုပါလေငိုပဲဘာမှတရှင်းဆိုရင်အပိကြောင်ဒီနေ့ post လက်တင်ထားရယ်နော်ဘာမေးစရာရှိတယ်ဘာတွေပြောရရမလဲဘာတွေပြောရရမလဲတော့ဗာစကားလေးပဲပြောပါအောင်တွတ်တော်မှာ Facebook တွတ်တော်မှာ love you ညာ
မန္တလေးမှာကြောင်းပါလားတဲ့မကြတော့ပါဘူးခင်ဗျာမန္တလေးမှာကျွန်တော်ရက်ပိုင်းလောက်ပဲပါအလုပ်ကိစ္စလေးပြီးရင်ရန်ကုန်ပြန်လာပါပါခင်ဗျာအကြရင်လိုက်လွှင့်ပေးပါအရှင်ပြင်းလွှင့်ပေးပါမယ်ခင်ဗျာအရှင်ပြင်းလွှင့်ပေးပါမယ်တီတီအတိမမပြုတ်ပေးဘူးနော်တဲ့တီတီမင်္ဂလာပါခင်ဗျာခေါ်ပေးပါလေခင်ဗျာတီတီမင်္ဂလာပါဒီနေ့ live အကြာကြီးတော့ကြိုင်လို့ဖြစ်တော့ဦးနဲ့တူပဲဒီနေ့အဲ့နေလောက်ဆရာအလုပ်လေးရှိသေးတော့အဲ့နေလောက်သွားရအောင်မယ်ချင်းသွားဆိုအောင်မယ်3နာရီ3နာရီ48ရှိသွားပြီ4နာရီလောက်ဆိုရင်ပြိမ့်မယ်နော်ကြည့်တော့များတော့ဦးလေဘိုင်ဘိုင်နဲ့ဘိုင်ဘိုင်ပါခင်ဗျာမော်လမြိုင်လာအောင်ပါလားတယ်မော်လမြိုင်လာဖို့ရှိပါတယ်မော်လမြိုင်ပြည်သက်တင်တယ်ဆုံးကြပါခင်ဗျာပြန်ဆုံခွင့်ရပါအောင်မယ်ခင်ဗျာလိုင်းလည်းအားပေးကြအောင်နော်ညမနောက်ပဲလေ MDV ကြည့်တင်လာပြီဆွာစောတော့တွေ့လားพี่ดับลูตัวซ้อตัวอูล่ะแม่ไม่มีอูล่ะมีมาเลยเปียမျိုးมานอกไป MDB เล้ๆย้ายมั้ยตะชิงอ่ะปี้นี่ตะชิงอ่ะปี้ว่ะอีเนาะ MDB ไว้จั่นเนาะล่ะสลันเล้ซักครึยีเนี่ยตะกุ้ยกองๆเล้ยีเปียดีล่ะเนี่ยมาไป MDB ปี้อ่ะย้ายไล่มั้ยเสียงนี้ถอดออกอ้าไปจ๋าอูเนาะลาอ้าไปบ่แม่หมอลำไยลายเนี่ยโอเคป่ะเจซุป่ะครับเนี่ยအမေခေါ်ပေးပါတဲ့ငူးပြည့်မေမေမင်္ဂလာပါခဗျာအေးဘောကအဲ့အစားတွေအများကြီးစားနော်ဟုတ်ကဲ့ပါကျမရဲ့ကူစားရဲ့နေဘူးတွေတိတ်မထွက်နေတဲ့အသားတွေမဲလာသလိုပဲအသားမဲသွား
ယူသားလေးမိုးလေးစသဖို့ပေါ်ခြင်းနဲ့အားပေးလာတာအခုချိန်ကြီးတော့ fan ဟုတ်ကဲ့ပါကျေးဇူးပါအာယူမျိုးလေးသွားလဲဖို့ရှိပါတယ်ဟာ sky net ဝင်ကြည့်နေရလား sky net ဆိုပဲကောက်နေမယ်ဒီခေါက်မောလမြိုင်တော့လာတော့ကားထိတ်ဆုံးကားတဲ့ထိတ်ဆုံးကရောက်နေတာဟုတ်ကဲ့ပါဒီကားနောက်မကြသေးနဲ့တော့ကျင်းစော့ပါလားတဲ့ဒီကကျွန်တော်ကျင်းတော့ပြီးယောဂရနေပါဦးခွေးလုံးပြီးယောဂရနေဦးမယ်။ရေစောပါလား။အားလို့ရှိရင်တော့ကျမကြီးလေးပါလိုက်စားရတော့လုံးပါလေ။လက်ချင်ငယ်လေးပါလေ။လုံးပါဦး။နေဘူးလဲသွားရင်နေကမျက်မှန်တက်ပါလား။ဟုတ်ကဲ့ပါ။နေကမျက်မှန်ဝဲလိုက်ဦးမယ်။တဲရီပေးထားတာဖုန်းနဲ့ပြည့်နေပြီ။ကျေးဇူးပါခင်ဗျာ။ကြုံရင်လာပါဘောခေါ်ရင်လာပါဘောဖိတ်ခေါ်ရင်လာအမလာပါဘောအစစရရတော့ဂယူးဆိုင်ပါဟုတ်ကဲ့ပါတော့ဒီပဲစိတ်ပူမနေနဲ့တော့ကိုယ့်ကိုယ်လည်းစိတ်ပူကြပါပါဘောຢာတိဥရောမကောင်းဒီလားຢာတိဥရောမကောင်းကျမရချိုးတဲ့ကြတဲ့လူတွေဒီကာလမှာများတယ်အများစုအခုဆိုကူးစက်ယောဂဖြစ်နေမျက်လုံးနာတာတွေပါတယ်အဖြစ်နဲ့ဂယူဆိုင်ကြပါနော်အဓိကကျမရေးတဲ့ဂယူဆိုင်ပေးကြပါအားလုံးကိုကျမရေးကိုဂယူဆိုင်ပါမေးမထားပါနဲ့ကျမရေးဂယူဆိုင်ပါလိုက်ရှုပ်ပွဲရောက်ဆိုင်ပိုင်းရှင်ပါလိုက်ဖွင့်ခိုင်းပါဟုတ်လားဒီနေ့ညနေဆိုမဲ့တင်နေရာလေးနဲ့ဆိုမဲ့တင်နေရာလေးနဲ့ဆိုင်နာမည်လေးတွေကိုကျွန်တော်ရဲ့Facebook ACC ဒါမို့ page မှာဝင်ကြည့်လို့ရပါတယ်ပြီးရင်ညနေကြလို့ရှိရင်အမ like လွှင့်လောက်ပါပဲလွှင့်ရင်အားပေးကြပါဒါပြီးအားပေးကြပါမေးစင်မေကလာပါခင်ဗျာအရှင်အစ်စ်တွေထက်လို့တိုင်းတလာထဲမှာနှစ်ပုတ်လောက်လုပ်ဖို့ရှိပါတယ်အစီအစဉ်ဟုတ်ကဲ့ပါလေးနိုင်မထိုးအောင်တခဲထုတ်လာလိုက်ပြီကျွန်တော်ဆရာလေးနိုင်ထိုးတော့မယ်နော်အဖက်ကလေးနိုင်ထိုးလဲဒီဘက်ကလေးနိုင်ထိုးတော့မှာလေးနိုင်ထိုးပြီမအားတော့ဘူးဗျာလောက်သွားတော့အာနောက်ဆုံးတော့ဒိုင်းမွန်ပေါ်လာပါပြီဒိုင်းမွန်လာမှန်ပါပြီအမကဖန်အမကဖန်မင်္ဂလာပါpage link လေးပါတခါရေးချပေးပါလားအားတဲ့ဟုတ်ကဲ့ပါကျွန်တော်မေ့သွားလို့ပါအဲ့ဒါညောက်ကြလို့ရှိရင်ကျွန်တော် page link လေးပါတွဲပြီးချပေးပါမယ်ခင်ဗျာဟုတ်ကဲ့ပါအဲမြင်ပါတယ်ခင်ဗျာမြင်ပါတယ်ဘုံမခါမင်္ဂလာပါခင်ဗျာ page link လေးပါနောက်တစ်ခါလို့ကြားလို့ရှိရင်ကျွန်တော်မေ့သွားလို့ပါချပေးပါမယ်ရစုမောမင်္ဂလာပါစစင်းမင်္ဂလာပါတွေ့ပါတယ်ခင်ဗျာမတ်တွေ့ပါတယ်မတ်တွေ့ပါတယ်
โมโมมิงลาပါခင်ဗျာမမโมโมมิงลาပါတို့လည်းအမကံပြိတက်ပါသူဇာဦးမင်္ဂလာပါခင်ဗျာမဆိုင်ညီမရှိဝေးတာတိတာတိတော်မှာတွဲဆိုထားရဲ့ဟုတ်ကဲ့ပါကျေးဇူးပါไลฟ์นี้ส่งตัดไปได้เปียเจซุบาอะซาซงอะซาอะนี่ส่งติชูไปจ๋าเลยเสียเดียวยืนในใจอ้าลงโหเจซุติมาเลยจ้ะไลฟ์นี้ไปเต็มเหมือนอยู่บา4นาทีเลยจ่อไว้เลยส่วนเราเลยตั้วเสียเลยชื่อลูกครับเนี่ยตะดา